Minglava, Dignity Grade 12 Physics Chapter 6 Effects and Characteristics of Sound Canega, the Ganza Maligo Shimbiawame, the Baimadeus Auma Bare, various applications of ultrasound, the Idanon line Mumudo, Domumia, John Shimbiama Pibare, but Matakuara quality control of your E3 Sicilian Pibare, now Namanika Brennick the ultrasound text loop your goings on. The online system pibare arabino namadongaro ultrasonic scalers in dentistry or the toyoga kudare kama the online go don't be to jumia pe shara pibare arabi namalegaro ultrasonic cleaning of your the online go don't chapido abisicria miago danshin ye pilo chinဖြစ်ပါတယ်အပြီးနံပါတ်5ကတော့ဒါဆိုနာဖြစ်ပါတယ်အဲ့ဒါပြီးရင်ဒီဘိုင်းနဲ့သက်ဆိုင်တဲ့ exercise number 5ရှယ်နော် review exercise 1 and 2ဒါတွေကိုရှင်းပြပေးတော့မှာဖြစ်ပါတယ်ဒါကြောင့်ပထမဦးဆုံးဒီ lesson 4မှာဒီ ultrasound ရဲ့အသုံးဝင်မှုအမျိုးမျိုးကိုရှင်းပြတော့မှာဖြစ်ပါတယ် various applications of ultrasound one quality control ဒူအရေးသွေးထိန်းချုပ်စစ်ဆေးခြင်းပဲဖြစ်ပါတယ်အဲ့တော့ manufacturers of concrete use ultrasound to check for cracks and cavities အဲ့တော့ဒီ concrete လုပ်ငန်းပြုလုပ်တဲ့ဒီ concrete လုပ်ငန်းရှင်တွေကတော့ဘာလုပ်တယ်ဆိုလို့ရှိရင်သူတို့လောင်းထားတဲ့ concrete အလွှာတွေ concrete အတုံးတွေသူတို့မှာရှိတဲ့ဒီ cracks လို့ပြောတဲ့အကြောင်းတွေနဲ့ cavities လို့ခေါ်တဲ့လေခိုပေါင်းများရှိမရှိစစ်ဆေးရန်အတွက် ultrasound ကိုအသုံးပြုတာပဲဖြစ်ပါတယ်အခုဒီပုံလေးမှာဒါ ultrasound နဲ့ရိုက်ထားတဲ့အခါမှာအတွင်းထဲမှာဒါအပြစ်နာစာတစ်ခုကိုတွေ့မြင်ရတာပဲဖြစ်ပါတယ်ကွန်ကရစ်လုပ်ငန်းများတွင်အကြောင်းများနဲ့လေခိုပေါင်းများကိုစစ်ဆေးရန်အဒလွန်လိုင်းတို့ကိုအသုံးပြုသည်အဲ့တော့နောက်တစ်ခါအသုံးပြုတာကဒီ pipe တွေပေါ့နော်အခုအပုံမှာပြထားတဲ့အတိုင်းဒီ pipe တွေမှာရှိတဲ့ဒီအပြစ်နာစာတွေကိုစစ်ဆေးတဲ့အခါမှာ ultrasound ကိုအသုံးပြုပြီးစစ်ဆေးတာပဲဖြစ်ပါတယ်it can also be used to inspect metal pipes and measure the thickness of wooden bolt အဲ့တော့ဒီ ultrasound ကိုဘယ်နေရာမှာထပ်ပြီးတော့ဒီ quality control ဘိုင်းနဲ့ပတ်သက်ပြီးအသုံးပြုသေးလဲဆိုရင်သူက metal pipes လို့ပြောတဲ့သတ္တုပိုက်တွေကိုစစ်ဆေးဖို့နဲ့နောက်တစ်ခါအဲ့တော့ဒီ wooden bolts လို့ပြောတဲ့သသားပြားတွေရဲ့အထူကိုသူကတိုင်းတာရမှာလေအသုံးပြုတယ်လို့ပြောတာဖြစ်ပါတယ်အဲ့တော့ဒါတွေဟာသင်္ကုစာအုပ်ကဖော်ပြထားတဲ့အဲ့တော့ ultrasound ကို quality control မှာအသုံးပြုတဲ့လုပ်ငန်းများဖြစ်ပါတယ်အဲ့ဒါပြီးနံပါတ်1က pregnant ultrasound text လို့ပြောတဲ့ကောင်ပေါ့အဲ့တော့ဒီမှာသူကကိုယ်ဝန်ဆောင်တယောက်ရဲ့သတိသားကိုသူကစစ်ဆေးတဲ့အခါမှာ ultrasound ကိုအသုံးပြုပြီးစစ်တာဖြစ်ပါတယ် a pregnant ultrasound test using high frequency sound waves audible to human ears that are transmitted through the abdomen via a device called transducer to look at the inside of the abdomen အဲ့တော့ဒါကဘာကိုပြောလဲဆိုရင်ကိုယ်ဝန်ဆောင်အတန်လွန်လိုင်းစစ်ဆေးမှုလို့ပြောတဲ့ pregnant ultrasound test ပေါ့နော်အဲ့တော့one by တွင်ကြည့်မြင်နိုင်ရန်အတွက် transducer လို့ခေါ်တဲ့ Kriya transducer တွေကဘာကိုပြောတာလဲဆိုရင်သူကဒီ physical ဒီတိုင်းတာနိုင်တဲ့ဒီ quantities တွေနဲ့နောက်တစ်ခါ electrical parts တွေဒါတွေကိုအပြန်အလှန်ပြောင်းလဲပေးတဲ့ပစ္စည်းမျိုးဖြစ်ပါတယ်အဲ့တော့သူနဲ့ထုတ်လွှတ်လိုက်သည့်အဲ့တော့နားဖြစ်မကြနိုင်တော့ချိန်နှုန်းမြင့်အတန်လိုင်းများကိုသုံးသည်ခုဒီမှာကြည့်မယ်ဆိုရင်ဒါကအရက်ထဲကတော့ဒါ TV ဓာတ်မှန်လို့လည်းခေါ်ကြတာပေါ့နော်အဲ့တော့သူကတော့ဒီကိုဝင်ဆောင်တွေမှာရှိတဲ့ data ကိုစစ်ဆေးတဲ့အခါမှာအသုံးပြုတယ်အခုဒီမှာကြည့်မယ်ဆို transducer ကအခုလက်နဲ့ကင်ထားတဲ့ဟာလေးပဲဖြစ်ပါတယ်အဲ့တော့ with pregnant ultrasound the echoes are recorded and transformed into video or photographic images of the baby အဲ့တော့ဒီမှာကြည့်မယ်ဆိုရင်ဒါကဒီအဲ့ဒီနော်ဒီသူကနေပြီးတော့ဒီ ultrasound ကနေ transducer တစ်ဆင့်ထုတ်လွှတ်တဲ့ ultrasound တွေကတစ်ဆင့်ပြန်လာတဲ့ဒီ echo ကနေပြီးတော့ဘာလုပ်တာတော့ဆိုရင်သူ video အတွင်းသို့မဟုတ်ဓာတ်ပုံအတွင်းပြန်လဲပြောင်းလဲပြီးတော့ဒါစစ်ဆေးတဲ့လုပ်ငန်းပဲဖြစ်ပါတယ်ကိုဝင်ဆောင်အတန်လွန်လိုင်းစစ်ဆေးမှု TV ဓာတ်မှန်ဖြစ်ပဲ့တင်သံများ echo တွေကိုဖမ်းယူပြီးတော့ကလေးငယ်ရဲ့ပုံရိပ်ကို video သို့မဟုတ်ဓာတ်ပုံအဖြစ်ပြောင်းလဲပေးတာပဲဖြစ်ပါတယ်အဲ့တော့ဒီနည်းနဲ့ဒါကဒီ one by အတွင်းမှာရှိနေတဲ့ဒီသတိသားကိုဒါစစ်ဆေးလို့ရတာပဲဖြစ်ပါတယ်အဲ့ဒါပြီးနံပါတ်3က ultrasonic scalers in dentistry လို့ပြောတဲ့ကောင်ပေါ့အဲ့တော့သူကတော့ဒါသွားကြိုးတွေကိုသူကဒီအတန်လွန်လိုင်းကိုအသုံးပြုပြီးတော့ဒီဖယ်ရှားတဲ့လုပ်ငန်းပဲဖြစ်ပါတယ် ultrasonic scalers are used ultrasound to remove calculus and deposit from the teeth အဲ့တော့
ဒီပုံမှာကြည့်မယ်ဆိုရင်ဒါသွားတွေမှာသူကသွားဂျိုးလို့ပြောတဲ့ calculus တွေပေါ့နော်သူတို့ဒါကန့်ညီတတ်ပါတယ်အဲ့ဒါတွေကသူတို့ကိုဖယ်ရှားတဲ့အခါမှာအရင်တုန်းကတော့ဒီလိုချစ်တန်နဲ့ဒီတိုင်းပဲချစ်ထုတ်ခဲ့ကြပါမယ်နောက်ပိုင်းကျတော့သူ့တဲ့ပို့ပြီးတော့ကောင်းတဲ့ဒီ ultrasound wave နဲ့ရိုက်ပြီးတော့သူတို့ကွဲ essay ပြီးတော့မှသူ့ကိုဖယ်ရှားတဲ့နည်းလမ်းပဲဖြစ်ပါတယ်အတန်လိုင်းသွားချစ်တန်များကိုသွားများရှိသွားကျိုးများကိုဖယ်ရှားရတွင်အသုံးပြုသည်they work mechanically using high frequency ultrasound that effectively blast calculus အဲ့တော့ဒီ ultrasound တွေနော်အကျဉ်းနှုန်းမြင့်အတန်လိုင်းများကိုအသုံးပြုပြီးတော့သွားကျိုးများကိုထိရောက်စွာခွဲခြေပေးနိုင်တယ်လို့ပြောတာဖြစ်ပါတယ် The black bacteria and calculus can be flushed from the teeth by a small jet of water or antibacterial mouthwash which is ejected from the top of the scalers အဲ့တော့ဒီနေရာမှာဒီသွားကျိုးတွေကိုဖယ်တဲ့အခါမှာသူကဘာလုပ်လဲဆိုလို့ရှိရင်အဲ့တော့သွားများမှာကန့်ညီနေတဲ့ဒီဘက်တီးရီးယားပိုးများနဲ့သွားကျိုးများကိုအဲ့တော့ဒီသူ့ရဲ့ scalar ထိပ်မှာရှိတဲ့နော်တက်ဆင်ထားတဲ့စူးရှားတဲ့ရေပန်းကနေပြီးတော့ရေပန်းကနေပြီးတော့ဒါ green တက်ဆင်တဲ့ဆေးပေါ့နော်အဲ့တော့သူကတော့ဒါ mouthwash လို့ပြောတာပေါ့ဒါမှမဟုတ်ရေနဲ့သူကပန်းထုတ်ပြီးဖယ်ရှားပေးနိုင်တယ်လို့ပြောတာဖြစ်ပါတယ်အခုဒီပုံလေးမှာဒါကဒီ ultrasonic scalar တစ်ခုပေါ့နော်အဲ့တော့သူ့ရဲ့ပုံကိုပြထားတာအပေါ်မှာရှိတဲ့အပြာရောင်ဘူးလေးကတော့ဒါဒီထိတ်ကနေတခါတည်းဒီကွဲကြည်ပြီးထွက်လာတဲ့ဒီတွားကျိုးတွေနဲ့ဘက်တီးရီးယားတွေကိုတန့်စင်ပေးတဲ့ဒါ mouthwash ပဲဖြစ်ပါတယ်အဲ့ဒါပြီးတော့နံပါတ်၄က ultrasonic cleaning လို့ပြောတဲ့ကောင်ပေါ့နော်အဲ့တော့အတန်လွန်လိုင်းကိုအသုံးပြုပြီးတော့တန့်ရှင်းရေးလုပ်ပေးတာ The transmission of high energy ultrasound may result in a setting of cavitation bubbles အဲ့တော့အတန်လွန်လိုင်းများဖြင့်မြင်မာသောစွမ်းအင်ထုတ်လွှတ်မှုသည်တုံခါနေတဲ့ခေါင်းဘွားဘူပေါင်းငယ်များကိုဖြစ်စေသည်အဲ့တော့သူတို့ဘယ်လိုဖြစ်စေတာလဲဆိုရင်အခုဒီပုံလေးမှာပေါ်ပြထားတာကဒီ ultrasonic ဒီ host တစ်ခုကနေပြီးတော့အတန်လွန်လိုင်းတွေထုတ်လို့ပါလိမ့်မယ်အဲ့တော့သူတို့ကနေပြီးတော့သူတို့ရဲ့ဒီအတန်လွန်လိုင်းရဲ့ရက်ခတ်မှုကြောင့်ဒါပစ္စည်းတွေပေါ်မှာသူကဘာဖြစ်လဲဆိုလို့ချင်းတုံခါမှုတွေဖြစ်ပြီးတော့ဒါခေါင်းဘွားဘူပေါင်းငယ်လေးတွေဖြစ်လာတာအဲ့တော့အဲ့ဒါလေးဖြစ်လာပြီးတော့ဒီလိုင်းရဲ့ရက်ခတ်မှုကြောင့်နောက်ဆုံးဒီဘူပေါင်းငယ်လေးကကြီးလာပြီးတော့သူကနောက်ဆုံးမှသူကကွဲထွက်သွားတာနော်ပေါက်ကွဲထွက်သွားတာပေါ့အဲ့လိုခွဲထွက်သွားဆိုသူ့မှာကက်ညီနေတဲ့ဂျိုးတွေပါကြီးတွေပေါ့နော်အဲ့တော့အဲ့ဒါတွေပါကွာချပြီးတော့တန်ရှင်းပြုလုပ်တာပဲဖြစ်ပါတယ်အဲ့တော့ cavitation bubbles are created at sites of rare freshen အဲ့တော့ဒီကောင်လေးတွေကဘယ်ချိန်မှာဒီ cavitation bubbles လို့ပြောတဲ့ခေါင်းမွားဘူပေါင်းလေးတွေကဘယ်နေရာမှာဖြစ်လဲဆိုရင်ဒါကဒီ ultrasound ရဲ့ rare freshen လို့ပြောတဲ့နော်ဒီဘယ်နေရာပြန်အဲ့တော့ဒီပြန်ကားနေတွေမှာဖြစ်တာပေါ့အဲ့တော့ဒီပုံမှာကြည့်မယ်ဆိုရင်အဲ့တော့ဒီမှာရှိတဲ့ cavity လေးတွေကအခုပြထားတဲ့ rare freshen နေရာမှာဒီကောင်လေးတွေကတုံခါမှုကြောင့်သူကဖြစ်လာမှာဖြစ်ပါတယ်အဲ့တော့အဲ့ဒီကောင်လေးတွေပေါက်ကွဲသွားပြီဆိုရင်တော့ဒီအလွှာဘားလေးပေါ့ကန့်ညိနေတဲ့ဒီကြီးတွေရဲ့အလွှာဘားလေးဟာဒီပစ္စည်းရဲ့မျက်နှာပြင်ကနေပြီးတော့ကွာထွက်သွားနော်အဲ့ဒီအချိန်မှာသူကအတန်ရှင်းရေးလုပ်မဲ့ chemicals တွေကဒီပစ္စည်းရဲ့မျက်နှာပြင်ကိုကောင်းကောင်းသူက contact ရပြီးတော့ဒါတွေကိုအဲ့တော့တန်ရှင်းရေးလုပ်နေတာဖြစ်ပါတယ်အဲ့တော့ဒီနီးစဉ်ဟာဒါကဟိုတေးသေးကိုယ်ပစ္စည်းလေးတွေ remote အခေါင်းပေါက်တွေချောင်းချောင်းကြားတွေဒီလိုနေရာတွေအထိသူကတန်ရှင်းရေးပြုလုပ်နိုင်တာဖြစ်ပါတယ်ဒါကြောင့်မလို့ဒီ ultrasonic cleaning ဟာသူကဒီတင်းငယ်တဲ့ပစ္စည်းတွေပဲဖြစ်ကြီးတဲ့ပစ္စည်းတွေပဲဖြစ်ဖြစ်ပေါ့နော်တန်ရှင်းရေးတာမန်အားဖြင့်ပြုလုပ်ရမလွယ်ကူတဲ့ပစ္စည်းတွေမှာအရန်ကိုအသုံးတဲ့ပါတယ်ခေါင်းပွားဘူပေါင်းငယ်များသည်လိုင်းဤပြန်ကားနေရာများတွင်ဖြစ်ပေါ်ကြသည် These cavitation bubbles may displace containments from the surfaces အဲ့တော့ဒီခေါင်းပွားဘူပေါင်းလေးတွေကဒီမျက်နှာပြင်ပေါ်မှာရှိနေတဲ့ containments လို့ပြောတဲ့အညစ်အကြေးများကိုသူကဖယ်ရှားပြနိုင်တာပဲဖြစ်ပါတယ် This effect also allowed fresh chemicals to come into contact with the containments remaining on the surface to be removed အဲ့တော့ဒီအကျိုးသက်ရောက်မှုကဒါမျက်နှာပြင်ပေါ်မှာကျန်းနေတဲ့အညစ်အကြေးများကိုဖယ်ရှားရန်တန့်စင်ပေးသောဓာတုပစ္စည်းများနဲ့ထိတွေ့စေသည်လို့ပြောတာဖြစ်ပါတယ်ပထမအားဖြင့်တော့သူကဒီမျက်နှာပြင်ပေါ်မှာဖုံးအုပ်နေတဲ့အလွှာကြောင့်သူကတန့်ရှင်းရေးဟာ chemical ပစ္စည်းတွေနဲ့ပြုလုပ်တော်လည်းပဲဒါကသိပြီးတော့ affected မဖြစ်နိုင်တဲ့အချိန်မှာအဲ့တော့ဒီကောင်လေးတွေနဲ့ဒီမျက်နှာပြင်အလွှာကိုခွဲထုတ်လိုက်ပြီးတော့သူကတန့်ရှင်းရေးပြုလုပ်ဖို့ပို့ပြီးတော့ affected ဖြစ်တာအကျိုးသက်ရောက်မှုရှိတာကိုပြောတာဖြစ်ပါတယ် Ultrasonic cleaning is especially effective in the cleaning of irregular surfaces or internal cavities and passageway
such as medical ultrasonic cleaner, industrial ultrasonic cleaner တော့ဒါကတော့စောစောကပြောခဲ့တဲ့အတိုင်းပေါ့နော်ဒီအတန်လွန်လိုင်းတန့်ရှင်းစေခြင်းလို့ပြောတဲ့ ultrasonic cleaning အထူးသဖြင့်ဒါ regular services လို့ပြောတဲ့ပုံမှန်မဟုတ်တဲ့မျက်နှာပြင်များဒိုရီမဟုတ်နော် internal cavities လို့ပြောတဲ့ဒီအတွင်းပိုင်းမှာရှိတဲ့ခေါင်းပေါက်တွေအတွင်းပိုင်းမှာရှိတဲ့နေရာနဲ့နောက် passageway လို့ပြောတဲ့အကျိုးကြားနေရာတွေကိုတန့်စင်ရမှာထိရောက်မှုရှိတယ်လို့ပြောတာပါအဲ့တော့ဒီလိုလုပ်ငန်းတွေကိုဘယ်မှာသုံးလဲဆိုဆေးပညာဆိုင်ရာနဲ့စက်မှုလုပ်ငန်းသုံးအတန်လွန်လှိုင်းသုံးတန့်စင်စက်များမှာအသုံးပြုတာပဲဖြစ်ပါတယ်အဲ့တော့ဒါတွေပြီးပြီဆိုရင်တော့နံပါတ်5ကတော့ sonar လို့ပြောတဲ့ဒါကပစ္စည်းပဲဖြစ်ပါတယ်အဲ့တော့ဒီ sonar ကတော့သူကဒီတန်လိုင်းကိုသုံးပြီးတော့သူကို sound navigation and ranging ပေါ့နော်အဲ့တော့သူ့ရဲ့ဒီ sonar ကလည်းဒါတကယ်တမ်းကတော့သူ့ရဲ့အတူကောစလုံးလေးပေါ့နော်အဲ့တော့သူကအဲ့တော့ဘယ်လိုယူထားလဲ sound navigation and ranging ရဲ့အတူကော sonar လို့ခေါ်တာဖြစ်ပါတယ် It's a type of technology that work based on echoes sonar အတန်လိုင်းဖြင့်တီနီယာရှာဖွေခြင်းနဲ့အကွာဝေးတိုင်းတာခြင်းအဲ့တော့သူဟာဒီတပည့်တင်များပေါ်အခြေခံပြီးအလုပ်လုပ်သည့်ဤပညာတစ်မျိုးပဲဖြစ်ပါတယ်အဲ့တော့ဒီမှာသူကဒီ sonar မှာဘာလုပ်လဲဆိုလို့ရှိရင်အခု ultrasonic sounds တွေကိုသူကနေထုတ်လွှတ်လိုက်လို့ရှိရင်အဲ့ဒီတွေကနော်သူ target ထားတဲ့အရာဝတ္ထုတစ်ခုကိုသွားပြီးတော့ထိမှန်တဲ့အခါမှာသူကနေပြီးတော့ echo အနေနဲ့နောက်ပြန်လာလိမ့်မယ် reflect ဖြစ်လိမ့်မယ်ပေါ့နော်အဲ့ကောင်တွေကိုပြန်လဲဖမ်းယူပြီးတော့ဒါသူကဘယ်နားမှာရှိသလဲအကွာအဝေးဘယ်လောက်ရှိသလဲအဲ့တော့ sound navigation and ranging ကိုပြုလုပ်ပေးတဲ့ပစ္စည်းပဲဖြစ်ပါတယ် It is used by ships for navigation at sea and to detect positions of other vessels အဲ့တော့ဒီပုံမှာပြထားတဲ့အတိုင်းပေါ့နော်ဒါအပေါ်မှာရှိတဲ့ဒါသင်္ဘောကနေပြီးတော့ sonar line တွေကိုလွှင့်လိုက်ပြီးတော့အောက်မှာရှိတဲ့ဒါဒီငုံသင်္ဘောပေါ့နော်သူ့ရှိကိုရောက်တဲ့ခါမှာသူကနေပြန်လာတဲ့ပြန် line တွေ reflective waves တွေအဲ့ဒီကောင်တွေကို detect လုပ်ပြီးတော့သူတို့ရဲ့ဒီနေရာကိုထောက်လှမ်းတဲ့လုံပစ္စည်းပဲဖြစ်ပါတယ်၎င်းကိုပင်လယ်အတွင်းသင်္ဘောများဤဒီနေရာတရှိရာနေရာနှင့်အခြားသင်္ဘောများဤဒီနေရာကိုထောက်လှမ်းရာတွင်အသုံးပြုသည်အဲ့ဒါပြီးတော့နောက်တစ်ခါဒီ sonar ကိုအသုံးပြုတဲ့ example တစ်ခုကတော့ for example the depth of the sea or the positions of the shoals of fish can be found by sending out a signal a pulse of sound from the transducer that is transmitter and noting the time interval of the reflected signal the echo to receive as shown in figures အဲ့တော့ဒီပုံမှာဒါသင်ဥစ္စာမှာဖော်ပြထားတဲ့ပုံပဲပေါ့နော်အဲ့တော့သူကပုံမှာရှိတဲ့ဒီသင်္ဘောကနေ transducer ကနေပြီးတော့ ultrasound pulse တွေကိုထုတ်လွှတ်လိုက်လို့ရှိရင်အဲ့ဒီ pulse တွေကဒီရေအောက်ကျမ်းပြင်ကိုထိနော်ထိပြီးတော့ကျမ်းပြင်ကနေပြန်တက်လာတဲ့ echo လို့ခေါ်တဲ့ reflected ultrasound တွေကိုပြန်လဲပြီးတော့ digital ဖမ်းယူမယ်ဖမ်းပြီးတော့ဒီနှစ်ခုသူတို့ကြာတဲ့အချိန်ပေါ့နော်ထုတ်လွှတ်လိုက်တဲ့အချိန်ကနေပြန်လဲဖမ်းယူပြီးတဲ့အချိန်အဲ့ဒီအချိန်ပိုင်းကိုတိုင်းတာပြီးတော့ဒါအနက်ကိုအကွာတနည်းပြောရင်အကွာဝေးသင်္ဘောနဲ့ကျမ်းပြင်နဲ့အကွာဝေးပေါ့နော်သူ့ကိုတိုင်းတာယူတာဖြစ်ပါတယ်အဲ့တော့ဒါအနက်တွေကိုတိုင်းနေပြီးသူကဘာလို့လဲသူကရှာဖွေနိုင်သေးဆိုငါးအုပ်တွေပေါ့နော်အဲ့တော့ဒီငါးအုပ်တွေဘယ်နားမှာရှိသလဲဒါငါးဖမ်းသင်္ဘောတွေမှာဒါသုံးများတဲ့တစ်ခုပဲဖြစ်ပါတယ်အဲ့တော့ငါးဟုတ်ရှိရာနေရာကိုသူကလည်းဒီ sonar ကိုအသုံးပြုပြီးတော့ရှာဖွေနိုင်တာပြောတာဖြစ်ပါတယ်အဲ့တော့ဒီမှာဥပမာအဖြစ်ပင်လယ်ရေမျက်နှာပြင်အနက်ဒိုရီမုတ်ငါးအုပ်များဤတရှိရာကို sonar ဖြင့်အတန်လိုက်ပြများကိုအချက်ပြဖြစ်ထုတ်လွှတ်ပြီးပြန်လည်ရောက်ရှိလာသောပဲ့တင်သံများဤကြာချိန်ကိုမှတ်သားပြီးတော့ဒါတွက်ချက်ရှာဖွေနိုင်တယ်လို့ပြောတာဖြစ်ပါတယ်အဲ့တော့ဒါတွေဟာဘယ်သူရဲ့အသုံးပြုမှာလဲ ultrasonic ဒီ sound ရဲ့နော်ဒီ ultrasound ရဲ့အသုံးပြုပုံတွေဘိုးတင်ဥစာအုပ်ကဖော်ပြထားတာပဲဖြစ်ပါတယ်အဲ့ဒါပြီးတော့ဒီဘိုင်းနဲ့သက်ဆိုင်တဲ့တင်ဥစာအုပ်မှာဖော်ပြထားတဲ့ example 6ကိုရှင်းပြပါမယ် example 6က elephants communicate over long distance up to 4 km using sound with fundamental frequency as low as 15 Hz. Rhinoceros use frequencies down to 10 Hz. Why are elephants able to talk to one another over such a long distance? Can rhinoceros be able to communicate over long distance further than 4 km? Why? အဲ့တော့သူကပု္ပ္ပစာကပြောထားတာကဒါဆင်းလို့ဒီ10 Hz များထိချိန်နှုန်းနေတော့အတန်များကိုအသုံးပြုပြီးတော့ဝေးကွာတော့အကွာဝေး4 km အထက်ထိဆက်သွယ်နိုင်ကြတယ်အဲ့တော့ဒီ15 Hz ဆိုတာကဒါ audible range ရဲ့အပြင်ဘက်မှာရှိအဲ့တော့သူက
the audible range က20ကနေ 20,000 hertz ဆိုတော့ဒီ15 hertz ကအဲ့တော့သူက infrasound နဲ့မှာပါအထုံးနည်းတူပဲကြက်နေကြသူတွေတောင်ပိုနေနေတယ်10 hertz အဲ့ဒီနေနေချိန်လုံးများကိုအသုံးပြုတာနော်အဲ့တော့ဒီတန်တွေကိုလူတွေကတော့ပဲကြားပါနော်သူက audible range ရဲ့အပြင်ဘက်မှာရှိနော်အဲ့ဒါပြီးတော့မေးခွန်းမှာမေးတာကအဖက်ကြောင့်ဆင်များသည်ထို့မြောက်ဝေးကွာသောကွာဝေးထိဆက်သွယ်ပြောဆိုနိုင်ကြပါသလဲနံပါတ်1ကကျန်းတို့ဟာဆင်ဒီဆက်သွယ်နေတဲ့4 km ထက်တောင်ပိုဝေးတဲ့ကွာဝေးထိဆက်သွယ်နိုင်ပါသလားလို့မေးတယ်နော်ပြီးလို့ရှိရင်ဒါဟာဘာကြောင့်အဲ့လိုဖြစ်တာလဲဒါလေးကိုမေးထားတာဖြစ်ပါတယ်အဲ့တော့သူ့ကိုဖြေဖို့အတွက်နံပါတ်1ဖြေရနော် infrasound wave that is frequency less than 20 hertz have long wavelength နော်သူကအခုဒီမှာပြောတဲ့ဆင်းနေကြက်နေအသုံးပြုတာကဒါ infrasound ပေါ့နော်အဲ့တော့သူတို့ကသူ့ရဲ့ frequency ကလည်းနည်းတဲ့အတွက်ကြောင့်သူ့ရဲ့ wavelength ကရှည်မှာဖြစ်ပါတယ် and are thus able to travel over long distance အဲ့တော့ဘာဖြစ်လို့ဒီလိုဆင်းနေကအဝေးဆက်သွယ်နိုင်တာလဲဆိုရင်သူတို့အသုံးပြုတဲ့ဒီ sound wave တနည်းပြောရင် ultra sound wave ပေါ့နော်သူကလှိုင်းလျာသူကသိရှည်တာပေါ့နော်သူက frequency နည်းတဲ့အတွက်ကြောင့်အဲ့ဒါကြောင့်သူကအဝေးထိသူကဆက်သွယ်နိုင်တာလို့ဖြေတာဖြစ်ပါတယ် so elephants are able to talk using frequencies as low as 50 hertz over long distance that is up to 4 km ဒါက number 1ရဲ့အဖြေပါအဲ့တော့ number 2ကြလို့ရှိရင်တော့သူကဒီကြက်နေပေါ့နော်သူတို့ကကြတော့သူတို့သုံးတာကဆင်ထက်တောင်ပို့ပြီးတော့ဒီချိန်လုံးကနှိမ့်နေပေါ့နော်10 hertz ထိရှိတယ်အဲ့ဒါဆိုရင်သူက wavelength ကလည်းဒီဆင်းနေအသုံးပြုတဲ့ frequency ထက်သူကနည်းနေတော့ကြောင့်သူ့ရဲ့ wavelength ကပိုများလာဆင်းနေထက်ပိုများလာမှာဖြစ်တယ်ဒါကြောင့်မလို့သူကဆင်းနေဆက်သွယ်နိုင်တဲ့4 km ထက်တောင်ပိုဝေးတဲ့အကွာဝေးထိဆက်သွယ်နိုင်မှာပဲဖြစ်ပါတယ်ဒါကြောင့်နံပါတ်2ရဲ့အဖြစ် rhinoceros can be able to communicate over long distance farther than 4 km because the lowest frequency they produce is 10 hertz which is less than 50 hertz and longer wavelength. Infrasound waves which have lower frequency and longer wavelengths are able to travel longer distance with less attenuation. အဲ့တော့သူတို့ဟာဒီ infrasound waves တွေပေါ့နော်သူတို့က frequency ကလည်းပဲနှိမ့်နေ frequency နှိမ့်တော့သူကဘာဖြစ်တုံးဆိုလို့ရှိရင်လှိုင်းလျားပိုရှည်နော်လှိုင်းလျားပိုရှည်တဲ့ကြောင့်သူတို့ကဝေးကွာတဲ့အကွာဝေးတွေထိသူတို့ရဲ့ attenuation လို့ပြောတဲ့အားပြော့ပြက်ပြဲခြင်းသူကနဲတာပေါ့နဲတော့ကြဒါတွေကိုသူတို့အဝေးထိရောက်တယ်နော်အဝေးကနေသူတို့ချင်းကြားရပြီးတော့ဆက်သွယ်နိုင်တာဖြေတာပဲဖြစ်ပါတယ် therefore rhinoceros can be able to communicate over long distance further than 4 km အဲ့တော့ဒါဒီဘိုင်းမှာပါတဲ့ example တွေအဖြေများပဲဖြစ်ပါတယ်အဲ့တော့သူတို့ပြီးရင်တော့ဒီဘိုင်းလေးမှာရှိတဲ့ review exercise လေးတချို့ကိုလည်းရှင်းပြပါမယ်ပထမတစ်ခုကတော့ review exercise number 1ပါWhy can infrasound not be heard by human? အဲ့တော့ infrasound လို့ပြောတဲ့ဒီအသံ outline တွေပေါ့ဘာဖြစ်လို့လူတွေမကြားတာလဲဒါကတော့ရှင်းပါတယ်လူတွေကြားနိုင်တဲ့ audible range ရဲ့အပြင်ဘက်ကိုရောက်နေလို့ပဲဖြစ်ပါတယ်နော်ဒါကြောင့်မို့လို့ဒီပုံမှာကြည့်မယ်ဆိုရင်လူတွေဟာဘယ်လောက်ပဲသူကကြားနိုင်လဲဆိုရင်ပုံမှာကြည့်ရင်20ကနေ 20,000 hertz ပဲဖြစ်ပါတယ်နော်အဲ့ဒီ20 hertz ရဲ့အောက်ကိုသူကနော်ဒီနှိမ့်နေတဲ့ကောင်တွေကို infrasound လို့ခေါ်တာပါအဲ့တော့ဒီပုံမှာကြည့်ရင် infrasound တွေကိုဒီပုံအရပေါ့နော်တခွေးရလည်းပဲကြားနိုင်တယ်ပေါ့နော်နောက်တစ်ခါဆင်းနေလဲကြားနိုင်တာ Human cannot hear infrasound because it refers to sound wave which frequency below the range of human hearing typically below 20 hertz အဲ့တော့သူဟာဒီလူတွေရဲ့ဒီ audible range မှာ lower limit ဖြစ်တဲ့20 hertz တဲ့သူကနေတယ်အဲ့ဒါကြောင့်လူတွေမကြားတာပဲဖြစ်ပါတယ်ဒီဘိုင်းလေးဖြစ်ပါအဲ့ဒါပြီးတော့နောက်တစ်ခုက review exercise number 2ပါ piezorizers transducer produces ultrasound at a frequency of 10 megahertz calculate the wavelength of this ultrasound in blood if the speed of ultrasound in blood is 1560 meter per second အဲ့တော့ဒီမှာပု္ပ္ပစာကပြောတာကဒီ piezoelectric transducer ပေါ့နော်သူကနေပြီးတော့ transduce လုပ်လိုက်တဲ့ကောင်အဲ့တော့သူကသူ့ရဲ့ချိန်နှုန်းက frequency က10 megahertz ရှိတယ်လို့ပြောတာ10 megahertz ဆိုတာကသူကဘယ်လောက်ရှိလဲဆိုလို့ရှိရင်10 megahertz ကဒါလူတွေကြားနိုင်တဲ့ audible range တဲ့ပို့ပြီးတော့အများကြီးမြင့်အဲ့ဒီကောင်ကဒါကြောင့်အဲ့လိုမြင့်နေတော့သူကအသံလွန်လှိုင်းပေါ့ ultrasound ပေါ့နော်အဲ့10 megahertz ရှိတော့အသံ
အတန်လွန်လှိုင်းဒီမှာရိုက်ထားတာနည်းနည်းလေးမှားနေတာပေါ့နော်အတန်လွန်လှိုင်းဖြစ်ရထုတ်လွှတ်သည်သွေးအတွင်းမှာရှိတဲ့အတန်လွန်လှိုင်း၏အမြန်သည်အဲ့တော့1560 meter per second ဖြစ်ပါကထိုလှိုင်းလှိုင်းလျားကိုတွက်ပေးပါလို့မေးထားတာဖြစ်ပါတယ်အဲ့တော့ဒါလေးကတော့တကယ်တမ်းကတော့ရှင်းလေးပါပဲเนาะ frequency f နဲ့ velocity b တို့ကိုပေးတာနော်ပေးပြီးတော့ wavelength lambda ကိုတွက်ခိုင်းတာအဲ့တော့သူ့ကိုတွက်ဖို့အတွက်ကတော့ဒါ wave equation ကိုသုံးပြီးတွက်ရင်ရပါတယ်ဒါကြောင့်မလို့ပေးထားချက်မှာရှိတဲ့ frequency က10 megahertz နော်သူ့ကို hertz ပြောင်းလိုက်မယ်ဆိုရင်10 into 10 to the power 6 therefore that is equal to 10 to the power 7 hertz ပဲဖြစ်ပါတယ်နောက် speed b ကတော့သူက1560 meter per second မှာနော်အဲ့တော့ wavelength lambda ကိုမေးထားပါတယ်ဒါကြောင့်မလို့ wave equation b is equal to f lambda ကိုသုံးမယ်အဲ့တော့ lambda is equal to b divided by f ပါအခုအပေါ်မှာပေးထားချက်မှာရှိတဲ့တန်ဖိုးများကိုအစားသွင်းပြီးတွက်မယ်ဆိုရင်တော့သူရဲ့လှိုင်းလျားဟာ frequency အလွန်မြင့်တယ်လို့ပဲလှိုင်းလျားကအလွန်တိုးတဲ့လှိုင်းလျားသူဘယ်လောက်ရှိတော့156 micrometer မျှပဲရှိတာကိုတွေ့ရမှာဖြစ်ပါတယ်ဒါကတော့ဒါ review exercise number 2ရဲ့အဖြေပဲဖြစ်ပါတယ်အဲ့ဒါပြီးရင်တော့ဒီအပိုင်းမှာ textbook ကပေးထားတဲ့ဒီ keywords လေးတွေပေါ့ပထမတစ်ခုက ratio audiobility အဲ့တော့သူကဒီကြားနိုင်တဲ့ဒီအသံရဲ့ဒါခွင်ပဲလှိုင်းခွင်ပဲဖြစ်ပါတယ်အဲ့တော့သူကlower limit က20 hertz ဖြစ်ပြီးတော့ upper limit က20,000 hertz ပါနောက်တစ်ခုက infrasound အသံအောင်လှိုင်းမှာသူက lower than 20 hertz ဖြစ်ပါလိမ့်မယ် ultrasound ကတော့အသံလွန်လှိုင်းပေါ့နော်သူကတော့ higher than 20,000 hertz ဒါတွေကိုkeywords တွေနဲ့ပေးထားတာဖြစ်ပါတယ်အဲ့တော့ဒီကနေ့သင်ခန်းစာလေးကိုဒီလောက်ကလေးနဲ့ပဲရန်နာထားပါမယ်အားလုံးပဲကြမ်းမှချမ်းသာကြပါစေ